ဒီဇင်ဘာ19ရက်ညနေ6နာရီအထိရရှိထားတဲ့တိုက်ပွဲသတင်းတွေတဲကနမ်ခမ်းမြို့နယ်ရှိစခန်းစစ်ကုန်းကို TNL တမ်းမျိုးသားလူမျိုးရေးတပ်မတော်ကသိမ်းပိုက်လိုက်တဲ့သတင်းကိုအရင်ဆုံးတင်ပြခြင်းပါလေဒီစခန်းကိုမနေ့ကတည်းကတိုက်ခိုက်နေတာဖြစ်ပြီးဒီမနေ့ပိုင်းမှာသိမ်းပိုက်လိုက်တာလို့ TNL ကသတင်းထုတ်ပြန်ပါလေဒါဟာနမ်ခမ်းမှာတခုတည်းကျန်ရှိနေတဲ့စစ်ကောင်စီရဲ့နောက်ဆုံးစခန်းလည်းဖြစ်ပါလေဒီစခန်းရရှိရေးအတွက်တလကျော်ထိုးစစ်ဆင်ခဲ့ရတယ်လို့ဆိုပါတယ်ဒီစခန်းမှာစစ်ကောင်စီဘက်ကလက်နက်ချလိုက်ပြီးလက်နက်အများအပြားသိမ်းဆည်းရမိတယ်လို့လည်းသိရပါတယ်ဒီသတင်းတွေနဲ့ပတ်သက်ပြီး TNL ပြောခွင့်ရကိုဆက်သွယ်မေးမြန်းဖို့ကြိုးစားနေပေမဲ့တယ်လီဖုန်းလိုင်းအခက်အခဲရှိနေပါတယ်တနေ့ကနမ်ဆန်မြို့နယ်ရှိစစ်ကောင်စီတပ်စခန်းအားလုံးနဲ့မြို့ကိုလုံးဝထိန်းချုပ်လိုက်ပြီးတဲ့နောက်အခုနမ်ခမ်းကိုသိမ်းပိုက်လိုက်တာဖြစ်ပါတယ်မန်တုံကိုတော့အရင်ကတည်းကသိမ်းထားပြီးဖြစ်ပါတယ်ရခိုင်ဘက်မှာတော့ရံပြဲကျွန်းအောင်ချမ်းသာဇေဒီဝန်းကျင်မှာစစ်ကောင်စီတပ်နဲ့အေးအေးရခိုင်တပ်တော်တို့မနေ့မနေ့ရှစ်နိုင်ခန့်မှာတိုက်ပွဲဖြစ်ပွားပြီးလက်နက်တချို့သိမ်းဆည်းရမိတယ်လို့အေးအေးကသတင်းထုတ်ပြန်ပါတယ်ဒါဟာ2029ခုစစ်စင်ရေးကာလအတွင်းရံပြဲကျွန်းပေါ်မှာပထမဆုံးတိုက်ပွဲဖြစ်ပါတယ်ပေါတော်မျိုးတွေမှာလေည9နိုင်ဝင်းကျင်မှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တယ်လို့အေအေထုတ်ပြန်ချက်မှာဖော်ပြထားပါတယ်ချင်းမကွေးနယ်စပ်မှာလေမင်းကတိုက်ပွဲဖြစ်ပြီးဂန်ဂိုဟာခါကန်လန်းပေါ်ရှိပုံစုံတပ်စခန်းကိုချင်းပူပေါင်းအဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်အင်အား40နီးပါးနဲ့အထိုင်ချထားတဲ့စခန်းကိုချင်းပူပေါင်းတပ်ဖွဲ့တွေက9နိုင်ကြာတိုက်ခိုက်ပြီးမှသိမ်းပိုက်လိုက်တာလို့ CDF ဟာခာပြောခွင့်ရပုဂ္ဂိုလ်က BNN ကိုအခုလိုပြောပြပါတယ်ဟုတ်တယ်ဗျဟာကျွန်တော်တို့ကအဓိကတော့ရဖက်ကနေပြီးမှဆိုတော့အများဆုံးတော့ရဖက်ကရေးပေါ်လေးအများဆုံးပါဝင်တယ်ပြီးတော့CNA ပါဝင်တယ်ဟုတ်ကဲ့စစ်ကောင်စီဘက်ကလည်းအတေးပြုံများတယ်ပြီးတော့ဖန်စီထားတဲ့လူတွေလည်းရှိပါတယ်ဗျဒီနေ့ဆက်စပိုင်းဆိုတော့ကျွန်တော်ဟိုဘက်ကပ်တဲ့ဒီမကွေးဖက်ပြည်ဒီဟာကန်ဂိုလိုင်းကအဓိကတုံ့ပြုတ်ပြီးတော့ဟာခါအထက်ကိုဝင်ပါတယ်ဗျာအမှဟာသူတို့ဘုံတော့ခန်းကနေခါလေးကြခေါ်ရတော့ဘာတော့အမေတိုင်းကောက်တယ်ဗျာစစ်သားတွေကပြီးတော့အဒီစခန်းကနေဟာပိတ်ကနေသူတို့ဟာခီးသွားပြီးသူပိတာဝဲကိုလည်းဒီစ်တာတော့ဘာတော့ရှိတယ်ဗျာဒါကြောင့်ဒီအန်ကိုတင်လိုက်ဆန်အပြင်ပြည်သူတွေအတွက်အများကြီးအကျိုးပြုမယ်လို့ကျင်ပါတယ်ဗျ။ဂန်ကောနဲ့ဟာခါမျိုးတို့မှာစစ်ကောင်စီတပ်တွေရှိနေတုန်းဖြစ်ပေမဲ့အဲ့ဒီနှစ်မျိုးကြားကကားလန်းကိုတော့တော်လိုင်းတပ်တွေကလုံးဝထိန်းချုပ်လိုက်ပြီးဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ29ရက်ကလည်းဟာခါမျိုးနဲ့တီးတိမ်မျိုးဆက်သွယ်ရေးလမ်းမပေါ်မှာရှိတဲ့ရီဇွာမျိုးကိုချင်းတီတာကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီဖြစ်ပါလေခင်ဗျာ